အခုဆိုရင်လည်းဒါအော်တိုဘာလ9ရက်နေ့မှာဆိုလို့ရှိရင်ဒါမော်ဘီလီတက်ကိုရှော့တိုက်တုံးကျွေးရပေါ့နော်အဲ့တော့ဒီလိုဟာမျိုးတွေများများလှုပ်တင်တယ်ဒါနောက်ဆက်တွဲပေါ့နော်ဟိုဝိုင်တွဲနဲ့ဝိုင်အိတ်ကလေဘောကနေပြစ်ချလိုက်လို့ရှိရင်ကိုနကိုသူတို့ရဲ့စစ်တီရှိရိတ်ခါတော့ဘာလို့ဒဲမရအောင်ကိုတို့ဒီတော်လိုင်းရဲဘော်တွေရှိရောက်လို့ရောက်ပေါ့နော်ကဲဆရာကြီးမင်္ဂလာပါမင်္ဂလာပါညီလေးဟုတ်ဒီနေ့ကတော့ဒါလေတက်နဲ့ပတ်သက်တဲ့ update လေးလာပေးတာပေါ့နော်အဲ update လေးဘာလဲဆိုတော့တရက်ကကျွန်တော်တက်တွင်းကဒါစိန့်ကိုတွေနဲ့စကားပြောပြတယ်ပေါ့ဆရာကြီးရယ်စိန့်ကိုတွေဆိုတခြားမဟုတ်ပါဘူးဒါကျွန်တော်ရင်တော့ဒီ channel မှာဖော်ထုတ်ခုတဲ့ဒါဘုံမှုကြော်စာမြင့်တပည့်တွေပါပဲပေါ့နော်အဲသူတို့နဲ့ဒါအဆက်အသွယ်ရတဲ့အချိန်မှာဒါကျွန်တော်ပြန်ကြားရတဲ့အကြောင်းလေးပေါ့နော်အဲသူကဘာလဲဆိုတော့ပထမဆုံးကဒီလေရင်အကြောင်းမပြောခင်ဒါသူတို့ကျေးဇူးတင်ပါတယ်ပေါ့နော်တခုခုဆိုရင်လည်းဒါတက်တွင်းကအတွင်းတင်းလေးတွေလှမ်းလှမ်းပြီးတော့ပြောပြပေးလို့ပေါ့နော်အဲ့ဒါလေးကိုကနဦးပြောရင်လည်းအဲဒုတိယတစ်ခုကဆရာကြီးရဲ့အဲစကားစလီတက်ကဒီသူရိုင်းရင်လေးရင်ရိုင်းရင်ဝေဗီတွေကို update လေးလုပ်လာဆိုင်လေးတိမှာပါအဲ update လုပ်နေတာအဲ့မှာရရှိတဲ့တင်းလေးပေါ့နော်ဘာလို့ဆိုတော့ဒီကျွန်တော်တို့ကစစ်တပ်ရဲ့တင်းတွေကိုကျွန်တော်ကကြိုပြီးတော့တိနေလေးလေးပြည်သူလူထုကကြိုပြီးတိနေလေးလေးစစ်တပ်ကဘာလုပ်နေလဲဘယ်ရှင်းလန်းလန်းနေလဲဆိုတာဒါကျွန်တော်တိနိုင်တယ်ပေါ့နော်အဲ့တော့ပထမဆုံးကဒါစစ်တပ်ကနေပြီးတော့ဒီရုရှားနဲ့ဒီ MI38 ရဟယင်ဝယ်ယူရေးအတွက်စာချုပ်ရှုပ်ပြီးပါပြီပေါ့နော်စာချုပ်ရှုပ်ပြီးပြီဒါကိုလည်းတည်အောင်တင်ပြခြင်းဖြစ်ပါတယ်အဲနောက်ပြီးတော့သူကလင်းရဟယင်ဗနစီဝင်မလဲဆိုတော့အစီး20ဝင်မယ်အဲ့တော့ရဟယင်မဝယ်ရင်သူကဘာလုပ်ရလဲဆိုတော့သူကလေတက်မယ်အရာရှိတွေစစ်တီတွေရှိကြတယ်ပေါ့နော်မောင်းဝဲပိုင်းလို့ရှိမယ်ပြီးရင်ဒါစမှုလမှုစစ်တီတွေပေါ့နော်ဥမာဒီလျှက်စစ်ဆိုလျှက်စစ်အဲသူတို့ကအယောက်30လောက်ကရုရှားမှာသွားပြီးတင်တန်းတက်တာတပိကရဲစတင်မာလအစပိုင်းเนี่ยတလားကြော်ကြော်လောက်တော့ရှိသွားပြီပေါ့เนาะအဲ့ရဟယင်ပေါ့เนาะအဲ့ရဟယင်ကိုမြန်မာပြည်တော့မရောက်သေးဘူးဝေယူဖို့တဲ့စာချုပ်လည်းချုပ်ပြီးသွားပြီအဲ့တော့အဲ့ရဟယင်เนี่ยပတ်သက်ပြီးတော့ဆရာကြီးနည်းနည်းတိထားလေရှင်ပြောဟိုပထမကိုကြားတာကတော့ဒီ MI38 ကတော့ဒီနှစ်စီးလို့ကြားလိုက်တာပေါ့เนาะနှစ်စီးဆိုတော့ဘာလို့လဲဆိုတော့အဲ့ဒီချိန်မှာမှဒီခုနစစ်ကောင်းဆောင်မင်းအောင်လိုင်းတို့တန်းရွှေတို့စီးနေတယ် MI70 ဒါတို့ဟိုဘူယမ်ဘီစီးရတယ်ဟုတ်ပါတော့ဒီအရင်တော့လေနံပါတ် 66152 တို့ 6621 တို့အဲသူတို့တောင်မှခုနရင် MI70 ကြီးကအစည်းရေတွေရော့ပါတော့သူတို့စီးတဲ့လေရင်တွေကအရင်ကအဖြူပေါ့ညီလေးကဖြူမှဒါစစ်စိအောင်မှုတ်ပြီးတော့မှခုနရှေ့တန်းနေရာတွေမှာအစားထိုးပြီးတုံးနေရတဲ့အဖြစ်မျိုးပေါ့မြန်မာနိုင်ငံမှာရှိတာကတော့ကိုတို့ MI70 ကတော့ 6601 နေပြီးတော့အဲ 6621 အထိရှိတာပေါ့ 6621 အထိရှိတယ်အခုကိုတို့ဒီ2000တခုနဲ့ပကြောက်ကြီးတင်ဦးလေရင်စပြီးတော့ပြက်ကြတာဒါ MI70 ကစပြက်တယ်ပြက်ကြတာအဲ့ဒါကိုပြန်ကြည့်မယ်ဆိုရင်ကိုတို့ကလုံးဝပြင်လို့မရတာတွေဟုတ်ပြက်ကြတာနဲ့ပြစ်ချခံရတာနဲ့တော့ MI70 က6စီးလောက်ရှိတယ်ဟုတ်အဲ့လောက်ပဲကျန်တော့ရှိတယ်ကျန်တဲ့12စီးဆိုတာလည်းခုနကလုံးခဏပြစ်ခံရတာနဲ့ပါနဲ့အခုလက်ရှိက MI70 ကညီလေးကချိမယ်ကောင်းမယ်ဆိုရင်တကယ်တမ်း4 5စီးလောက်ပဲဒါကောင်းတဲ့အနေထားမျိုးပေါ့အဲ့လိုအနေထားမျိုးမှာခုနကလုံးမင်းအောင်လည်းတို့ဘာလို့သူတို့စီးဖို့အတွက်ကို MI70 ရလဲခုနကမရှိတဲ့အခါကျတော့ MI38 ဒါနှစ်စီးလို့ပထမကနဦးပေါ့နော်ကနဦးတင်ကြတာပေါ့အခုညီလေးဒါရထားတဲ့အစီး20ဆိုတာဒါဖြစ်နိုင်ခြင်းအများဆုံးရှိတယ်ပေါ့ဘာကြောင့်လဲဆိုတော့ကိုတို့ပထမ MI70 တုန်းကအုပ်သုံးအုပ်ရှိရယ်မော်ဘီရယ်နော်မော်ဘီလေးတဲ့စကန်ရယ်နေပြီးတော့လေးတဲ့စကန်နဲ့မြကျင်းနားလေးတဲ့စကန်ဌာနချုပ်ဆိုပြီးတော့သုံးအုပ်ခွဲထားတာပေါ့နော်အခုဒါညီလေးအစီး20ဆိုရင်လည်းဒါဖြစ်နိုင်ခြင်းအများဆုံးရှိတယ်ပေါ့။ဘာကြောင့်လဲဆိုတော့သူတို့ရဲ့3အုပ်ထားတော့မှာပေါ့။ဒါ MI70 အစားကို MI38 ကိုအစားထိုးမဲ့ပုံစံမျိုးပေါ့ညီလေး။အဲ့ဒီမှာထူးခြားတာကသူတို့ကခုနကတော့ MI70 ကိုကြည့်မယ်ဆိုရင်လည်းခုနကရိုးရိုး MI70 ကတော့ကိုတို့ဒီပရင်ပေါက်အဝိုင်းလေးတွေပေါ့။ပရင်ပေါက်အဝိုင်းလေးတွေနဲ့5ပေါက်ပါတယ်။ခုန VIP တို့ပါတော့ဆိုရင်တော့သူကပရင်ပေါက်က4000ပေါ့။ကို MI38 ကိုပြန်လေလာကြည့်တော့လေဒီတိုင်းပဲအဲခုန VIP ဘာညာစီးမယ်ဆိုရင် VIP ဘာချင်းဆိုရင်တော့4000ပရင်ပေါင်းပေါ့နော်အဲရိုးရိုးတည်ယူပို့ဆောင်ရေးဆိုရင်တော့သူကအဝိုင်းပေါ့ပရင်ပေါင်းလို့အဲ့လိုတော့တည်ထားအာဟုတ်ကဲ့ဆရာကြီးအဓိကပေါ့ကျွန်တော်ကဘာလို့အဲ့အကြောင်းကိုပြောရလဲဆိုတော့အဲလက်ရှိ MI38 အကြောင်းကိုကျွန်တော်စုံစမ်းကြည့်တော့သူကဘတ်စုံသုံးလို့ပြောတယ်ဘတ်စုံသုံးဆိုတော့တည်ကြတယ်သူ့အနေနဲ့တည်ယူရေးရဲ့အဲနောက်ပြီးလို့ရှိရင်ဒါတိုက်ခိုက်ရေးမှာနှစ်ခုလုံးမှာ3တော့မှာ3တော့မှာဆိုတော့ဒီပထမဆုံးကတော့ဆရာကြီးပြောသလိုပေါ့ဆရာကြီးအရင်ကစစ်ကောင်စီလေးတက်မှရှိတာက
ဒါ MI 17တို့ဘာလို့ရှိတယ်သူတို့ကိုတိတ်ပြီးတော့တုံးတယ်ဒါပေမဲ့အခုလက်ရှိဆရာကြီးပြောပုံရတော့၈စီလောက်ပဲကျွန်တော်သူတနိုင်ငံလုံးကဝင်နေမမျှတော့ဘူးဟုတ်တယ်မမျှတော့ပြီးတော့ရမ်းရင်ဟာစကားဆက်စကားဆက်အတွက်ကရမ်းလိုအပ်တယ်ဘာကြောင့်လိုအပ်လဲဆိုတော့ဥမာအဲကျွန်တော်တို့ဒီဘယ်လိုသိနိုင်လဲဆိုတော့ဥမာမြကြီးနားပေါ့နော်တော်မြကြီးနားဆိုလို့ရှိရင်ဒါ KIA တို့ဘာလို့ဝင်းရံပိတ်ဆို့ထားတဲ့အနေဓာရှိရဲ့သူအောက်ကိုနည်းနည်းဆင်းရင်စကိုင်းထပ်ပိုင်းဒါအညာဒေသ PDF တွေရှိတယ်အဲ့တော့ပြောမယ်ဆိုရင်စကားစအနေနဲ့ကုန်းလန်းချောင်းကနေပြီးတော့ကချင်ပြည်နယ်အထိကဓာတ်ရိုက်သွားဖို့ကမဖြစ်နိုင်ဘူးဟုတ်တယ်မလားသူတို့ကကုန်းလန်းပိတ်ဆို့နေပြီရေလန့်သွားမယ်ဆိုလို့ရှိရင်လည်းဆရာကြီးတည်တယ်ဆရာကြီးရဲ့ဗမော်ကတာအဲ့အဲ့ဘက်မှာဒီမဲ့ဒါ KIA ဦးဆောင်တဲ့တပ်တွေကဝင်တီးနေဆိုတော့တလောကနေတင်မောတွေပါတယ်တော့မှဒါဖျက်ဆီးခံလိုက်ရတာဟောအဲ့လိုအခြေအနေမျိုးကြီးကြုံသွားတော့သူအနေနဲ့အကောင်းဆုံးနီလန်းကရဟန်းရင်ပဲရှိတော့တယ်အဲအဲ့ဒီကိစ္စကိုကျွန်တော်သိစီလို့တာပေါ့နော်အဲနောက်ဆက်တွဲကျွန်တော်ဘာထပ်ပြီးသိထားလဲဆိုတော့ဒီ MI38 ကသူကဒီအေးဒဏ်ခံနိုင်တယ်ဘာသူကရုရှားတုံးလည်းဖြစ်တာလည်းပါတယ်ပေါ့နော်သူက update လည်းမြင်ထားဖြစ်တဲ့အတွက်ဒါအေးဒဏ်ခံနိုင်တယ်အဲလက်ရှိကကျွန်တော်တို့သိထားဆိုလို့ရှင်ဒီရဟန်းရင်တွေကိုဒါမြကြီးနားလေတက်မလဲထားနိုင်တယ်ပေါ့နော်သူက second တစ်ခုနဲ့တစ်ခုအဲ second တစ်ခုနဲ့တစ်ခုကိုဒီစကားစအနေနဲ့လူလက်နဲ့ရိတ်ကသွားပြီးတော့ကုန်းလန့်ပို့ဖို့အဆင်မပြေဘူးဒီ HY နဲ့ကျွန်တော်တို့ပါလေဒီ18တို့ Y20 နဲ့သွားဖို့လည်းအဆင်မပြေဘူး။ဘာပြေးလဲမှမရှိတာ။အဲ့တော့ဒီရှင်းကွင်းတကွင်းစာလောက်နောက်ဟိုနိုင်ကွင်းလေးကွင်းပြောင်ပြောင်လေးတစ်ခုလောက်ရှိရင်ကိုအတက်စင်းပြုတ်လုံနိုင်တဲ့ဒီလိုရဟန်းရင်တွေကိုပို့ပြီးတော့တုံးလာတယ်လို့တော့ကျွန်တော်မြင်တယ်ပေါ့နော်။နောက်တစ်ခုကသူတို့အနေနဲ့ဒါရေလန်းဆိုလို့ရှင်လေထားလိုက်ပါတော့ဌာနချုပ်နေရာကြီးတည်တည်ရောသူတို့ပို့လို့ရရင်ရလိမ့်မယ်။ဒါပေမဲ့အဲ့လိုစကန်းငယ်လေးတွေလိုက်ချဖို့ကြတော့အဆင်မပြေဘူးပေါ့နော်။ဒါကြောင့်မို့လို့ဒီလိုမျိုးထပ်ပြီးတော့ဝယ်ယူရတယ်လို့တော့ကျွန်တော်မြင်တယ်အဲ့နောက်ဆက်တော့ဘလူပုံစံမျိုးတွေပို့လာနိုင်လဲဆရာကြီး။အခုချင်းမညီလေးပြောသလိုပဲခုနကလို့ဟိုကုန်းလန်းတို့ရေလန်းတို့ကျတော့ချိန်ကြန့်ကြာမှုရှိတာပေါ့။ဒါဒီ MI 70တို့ MI 38တို့ကျတော့ခုနနိုင်ပိုင်းအတွင်းလဲဟိုပဲခုနရောက်ခုနဟိုပါပေါ့ရောက်120ပို့မလား120ပို့မယ်ဆိုရင်လည်းညီလေးရလဲ formation 2စီး2စီးဟိုမှာ2တုပ်ပေါ့။တစ်စီးဟို30 35ရောက်အဲ့လိုမျိုးတင်ပြီးတော့ဒါနိုင်ပိုင်းအတွင်းလဲဟိုဟိုစစ်စေးရေးတို့ပေါ်ဆောင်မှာစကူပေါ့နော်စကူပို့ဖို့အတွက်ကိုမြန်နေပေါ့နော်ဘာကြောင့်လဲဆိုတော့ခုန MI 35ဆိုရင်လည်းကိုတို့ကြည်နေတာများသောအားဖြင့်ရောက်30ဒါ38တူပါလို့ဆိုရင်ဒါ35ရောက်ထိဆန်ဟိုတင်မယ်လို့ကိုမျှော်မှန်းထားရပေါ့နှစ်စီးဆိုရင်ပဲရောက်80ပေါ့နော်အဲ4စီးဆိုရင်ရောက်140ပေါ့140ဆိုရင်ပဲဒါတက်ရင်ကောင်းကောင်းစားပေါ့နော်အခုလက်ရှိမှာလည်းစစ်တပ်ကဟိုတနိုင်ငံလုံးအနေထားနဲ့ MI 70ကလည်းမလောက်ငါတော့မရှိမဖြစ်ဘူးတောင်းရတော့မယ်အနေထားမျိုးပါအခုရခိုင်တို့ဘာတို့ပတ်ဆိုရင်အခုတို့ပြန်ကြည့်လိုက်လေစေးသတင်းတွေကိုပြန်ကြည့်မယ်ဆိုရင်ရခိုင်တို့ဘာတို့ပတ်ဆိုတာ MI 70ပြန်တော့တွေ့ဦးမတွေ့တော့ဟုတ်မတွေ့တော့ဘူးနောက်တစ်ခုအများသောအားဖြင့်ကိုတို့ဒီ MI 70ပြန်နေတာကိုတို့ကဘယ်လိုပြောမလဲမကွေးတိုင်းနဲ့ခုနစကိုင်းတိုင်းပေါ့နောက်တစ်ခုကမကွေးတိုင်းကကပ္ပစနေပြီးတော့ခဲရန်နေထုတ်ပြီးတာနဲ့ MI 70နဲ့ဒါကပ္ပစတွေကနေပြီးတော့ကိုတို့ဒီမကွေးလေးစိတ်ကိုတည်ယူရတာလေအခုလက်ရှိခုနပင့်လဲဘူးလို့ပါတော့ပတ်လို့ဆိုတော့ဒါရဟန်းရင်မလုံတော့တဲ့အနေထားမျိုးတွေပေါ့အဲ့ဒီမှာမှခုနချမ်းမြောက်ဖြစ်တဲ့လာချိုးလို့ပါတော့ဆိုတော့ဒါလည်းရဟန်းရင်ကိုတုံးနိုင်တဲ့အနေထားမျိုးမရှိတော့ဘူးအဲ့ဒါကြောင့်ရဟန်းရင်ကလည်းမရှိသလောက်ကိုဖြစ်နေအဲ့ဒါကြောင့်ဖြစ်နိုင်ကြတော့ဟိုဝယ်အများဆုံးဝယ်မှာပေါ့နော်ဝယ်လာလို့ရှိရင်လည်းအရင်တော့ကိုတို့ဒီ pressure လာလို့ရှိရင်တော့ခုန illusion 70 set နဲ့ဟုတ်အဲပို့လေပို့ထားရှိရပေါ့ပို့မယ်ဆိုရင်တော့အခုတရားဦးတော့ဟိုဟာဆင့်ကျင်မှာဆင်းမှာပေါ့ခုနောက်ပိုင်းကတော့ကိုတို့ဒီနေပြီတော့ပဲနေပြီတော့တိုင်းနေပြီတော့ပါပဲခုနလို illusion MI ဟိုဟာ illusion 70 set နဲ့နေပြီတော့မှာဆင်းဆင်းပြီးမှာဆင်ပြီးတော့မှာခုနတက်ဆိုင်ရန်သူထားမယ်အုပ်တွေပေါ့နော်ခုနလို့မော်ပြီးမှာပဲထားမလားအဲဒါမှမဟုတ်နေပြီတော့မှာထားမလားပြကြီးနာထားမလားဒါမျိုးသုံးအုပ်ခွဲထားမယ်လို့တော့မြင်တယ်ပေါ့အာဟုတ်ကဲ့ပါဆရာကြီးဒါကကျွန်တော်တို့ဒါတက်တွင်းကနေပြီးတော့သိရပြီးတော့ဒါပြီးတဲ့သတင်းရကျွန်တော်တို့ကပြန်ပြီးတော့ပြောပြတာပေါ့နော်ဘာကြောင့်လဲဆိုတော့ကျွန်တော်တို့ကစကားဆရဲ့ဒီလေချောင်းသတင်းတွေကိုကျွန်တော်ကသိထားမှရမယ်အခုဆိုဒါရဟင်းအစီး20ဝယ်ယူဖို့ရုရှားနဲ့စာချုပ်ရှုပ်လိုက်တယ်ဆိုတာကိုဒါကျွန်တော်တို့ကတစ်ဆင့်ပြန်ပြီးတော့သိသွားရင်ဘာဆက်လုပ်တင်လဲဆိုတာကျွန်တော်တို့တွေးလို့ရပြီအခုဆိုရင်လည်းဒါအော်တိုဘာလ9ရက်နေ့မှာဆိုလို့ရှိရင်ဒါမော်ဘီလီတက်ကိုရှော့တိုက်တုံးကျွေးရပေါ့နော်အဲ့တော့ဒီလိုဟာမျိုးတွေများလုတ်တင်တယ်ဒါနောက်ဆက်တွဲပေါ့နော်ဘာကြောင့်လဲဆိုတော့စကားစကားလည်းသူလုံးချင်းသူလုံးနိုင်တဲ့အနေထားကိုသူလုံးနေတယ်ကျွန်တော်တော်လိုင်းတက်ဖွဲ့တွေကလည်းစကားစကားကိုဖိအားများပေးရမယ်ရှော့တိုက်တုံးနဲ့များကျွေးရမယ်ဒါမှသာတီကောင်တွေမှလုတ်ရဲမှာပေါ့နော်ဟိုကညီလေးကဒီ MI 70လုံလောက်မှုမရှိတဲ့အခါကျတော့စစ်တပ်ကဟိုဝိုင်းတွဲတို့
คุณเอาละ Y8 ดูเนี่ยคุณเอาละยิกขาดิโอ้ชาไปอะไรอันนี้ทำอยู่บ่เนาะแล้วคือว่าคุณเอาคุณเอาที่เจ็ดตีส่วนเลยถ้า Y8 บัวนี่อยู่เลยดีคงอยู่โอ้เจ็ดตีอ่ะปูอะไรอันนี้ทำอยู่ไอ้นี่มาบ้าเลยไอ้ไม่สามดีดูที่คุณเอา Y8 ดู Y8 ดูว่าบ้ากว่าว่าอะไรสูโอ้ Y8 เนี่ย Y8 ก็เลบัวนี่ปิดชาได้เลยคุณเอาคุณรู้เหรอโอ้เจ็ดตีสิยิกขาดว่ารู้ว่าเด้มยาวพวกเราที่ตอนนี้เยอะพอเลยสิยาวเลยยาวพอเนาะที่อามันซัมดีจอดลงบ่อามันซัมดีจอดอาตาจะสิตัวที่นี่เอาแลนด์เดอร์เซมีส่วนเนี่ยที่ยิ่งข่าวชาลอยใหญ่พอเนาะอารมณ์ในทางมีคุณเราวัยด้วยด้วยวัยอีด้วยเราปีนั้นชิมาได้เซมยามเซในทางมีจอดกูแต่ชิมาเราได้แสดงในเนี่ยไม่ชิมไม่พี่อามันตัดที่เอกูตาเวียร์ในทางมีพี่ลาวโอเคว่าใช่สุดแล้วถ้าเลชิสักสักนี้วิโรถ้ารัสเซียเนี่ยยังให้ยังไว้อยู่ด้วยซาจิโอชูทายจะเอาอย่างกูถ้าอัปเดตนี้เนี่ยถ้าเตรียมไปจิมพ์ไปเลยจันทร์รู้ถ้าปีตุลุรุนี้เนี่ยเลยสักสักเหตุชิลันอยู่จุดเด่นที่สี่วิโรแล้วอุ้มมือยาอยู่ด้วยเลยถ้าจะมีใจตรงอะไรแบบนี้